န္ဒလီတိုင်းထေသကြီးကျောက်ဆေမြို့နယ်ရဲစကံကအပြစ်ကြတရားခဲအမှုသမီးတယောက်ကိုအိုးဘထောင်ကိုပို့ပြီးတိုဘက်နမူနာယူစစ်စစ်တဲ့အခါမှာကိုဘနိုင်နဲ့ရော့ကပူတွေ့ရှိခဲ့ပြီးသူနဲ့ထိတွေ့ခဲ့တဲ့သူတွေနဲ့လုံုံရေးတက်ဖွဲ့ဝင်တွေကိုထက်စစ်တဲ့အခါမှာရဲမေတယောက်စီမှာရော့ကပူထက်တွေ့ခဲ့တယ်လို့လုံဝမာလာ24နှစ်မြတ်မှာကျောက်ဆေပြည်သူ့ရှင်းုံကြီးကကျင်းပြပါလေလက်ရှိမှာအကျဉ်းသူတွေကိုမင်းစုရဲစကံတည်တဲ့အချုပ်ခန်းကိုပို့ဆောင်ထားပြီးရဲမေတွေကိုလည်းကျောက်ဆေရှင်းုံကြီးကိုပို့ဆောင်ကူတာနေကြောင်း จ๊อกเซ่หมูเนะโควิดคอมเมดี้กาดอกเตอร์ยินเมมินเซ็งกาปลื้บสู่บาเร่เลชิมาเล่จ๊อกเซ่เยสะคันตะคุลุงโกจ๊อกเซ่ปราหิตะอะเถ็งกาปูตัสซีเพียนทาเดหลูเตยหย่าบาเร่จ๊อกเซ่มาโควิด19อะติบิยหลูนา36ยอกอุทที่ชีต๊อดบีဖြစ်บาเร่ครับ